င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေ့ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဇူလိုင်လ28ရက်နေ့မှာကြက်ရောက်တဲ့မိုးနှရှင်များကတော့ပြင်းလွင်မြို့မှရမုံရန်ကုန်မြို့မှမြို့မြင့်ရန်ကုန်တောင်ဥက္ကလာပတ်မှအယ်ကလင်လင်ထုံရန်ကုန်မင်္ဂလာတောင်ကျွန်းမှမကင်ကြနမ့်တူမြို့မှဇူလိုင်ဆွေမင်းတို့မြို့မှဆန္ဒအေးခေါ်ဆိုနီလာကြောင်မဲမြို့မှတင်တင်ဦးဥတာအိုမှမလွမ်းဆိုင်ကုမဲမျိုးမှမစ္စတာအေလူမြကြီးနာမျိုးမှဒေါ်ထီထီနန်းရှိဒန်အိုဆမကုကျော်လှိုင်တို့ပဲဖြစ်ပါတယ်ဒီကနေ့ဇူလိုင်လ28ရက်နေ့မှာကြက်ရောက်တဲ့မွန်နေရှင်များနားဆင်အပိနေသူများအားလုံးပေါ့ဘုရားသခင်ကြီးကောင်းကြီးများစတဲ့တပူတို့၍ခံစားရပါစေကြောင်းအချက်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်ပေရင်တည်တန့်ရှင်ဘိုးဘိုးဟန်တည်ဆူထားတဲ့အလင်းပေးပါဆိုတဲ့ဓမ္မတခြင်းကိုသင်ဆက်ပေးလိုက်ပါတယ်အပေါင်းမလန်ရှောက်ရင်မိုင်မဲခြင်းမပြောပါနေစေအခါတရာမှားယွင်းပြီးကြာရပုံများလာတော့ပြမြတ်တန်ခါစားစွတောင်အလင်းပေးပါအပေါင်းပြောက်စေတာနေအောင်ကြီးမစီချောမှဝေဒနာပြောက်ကင်းမှာပေါ်အလင်းပေးပါကယ်တင်ရှင်ပြမြတ်ကိုတော့လူမပြောက်ကိုမောင်းပါတယ်မှလမ်းပြပါကယ်တင်ရှင်ပြမြတ်ကိုတော့လူမကြောက်ကိုမောင်းကမာထဲမှာလမ်းပြပါမောင်းမာလမ်းလျှောက်ရင်မိုင်မဲခြင်းမပြောပါနေစေအခါတရာမှားယွင်းပြီးတရားပုံများလာတော့အရှင်ပြမြတ်ထံခါစားစွတောင်းအလင်းပေးပါအပေါင်းပြောင်းစေသာလေအောင်ကြီးမစေးကြောမှဝေဒနာပြောက်ခင်မှာပေါ်အလင်းပေးပါကယ်တင်ရှင်ပြမြတ်ကိုတော့လူမကြောက်ကိုပေါင်းပါထဲမှာလမ်းပြပါကယ်တင်ရှင်ပြမြတ်ကိုတော့လူမကြောက်ကိုပေါင်းပါထဲမှာလမ်းပြပါไม่แม้จะมาเปาะบ้านนี่เซอคาเดียมาหยืนปีดายาปูญะลารอชิมพะแม่ท่านคาซาซุตองเอลินเปบอองเปี่ยวสีตานี่ยองจีมาสีจอมาเวทนาเปี่ยวขึ้นมาพอเอลินเปบကယ်တင်ရှင်ပြမြတ်ကိုတော့လူမကြောက်ကိုမောင်းကမာထဲမှာလမ်းပြပါကယ်တင်ရှင်ပြမြတ်ကိုတော့လူမကြောက်ကိုမောင်းကမာထဲမှာလမ်းပြပါကယ်တင်ရှင်ပြမြတ်ကိုတော့
ကျွေလွေတော်တော်အာစနီသူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာညီချင်၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်တရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်၏အတွက်တိုက်ပွဲဝင်ရွေလွေတွားခဲ့ကြသောအာစနီသူရဲ့ကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည် ချီးမွမ်းကြပါသည်အမြားပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရာတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယုံရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျူပန်ခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စီတော်မူပါစေချုံပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းတဲမှာကျင်လင်လျှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိမြင်အမောင်းဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချောခြင်းခံယူခဲ့ကြသောကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောညီချင်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ် အာစာနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးဂုံပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမိအကြောင်းတရားပြတတ်မှုဤနေမင်းဖြစ်သောကိုရောရှင်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖျားအာမင် ချစ်လာစွာသောညီအကိုမောင်နှမပေါင်းတို့ဒီကနေ့တာမကာလ၁၆နှစ်ကြိမ်မြောက်ဗုဒ္ဓဟူးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာဒေဥအခန်းကြီး၃အခန်းငယ်၄၄မှ၄၆ထိဖြစ်ပါတယ်။ကောင်းငင်နိုင်ငံတော်ကိုရောက်ဖို့ကြိုးစားနေတဲ့လူဟာအောင်မြင်ဖို့လမ်းစာကိုတွေးလိုက်ရတဲ့အခါဘယ်လောက်ဝမ်းသာအားရဖြစ်သွားသလဲဆိုတာဥပမာပုံမြင်နဲ့မိန့်တော်မူထားပါတယ်။သူများလည်းကိုအငှားထုံရတဲ့အလုတ်
တော့မိမိ၌ရှိသမျှကိုရောင်းချပြီးထိုးလေမြေကိုဝယ်တဲ့ကို့မှာရှိသမျှတခုမကြံရောင်းချတာတောင်းဝမ်းသာအားရနဲ့ရောင်းချတာနော်ဘာကိုမြင်ထားလို့အခုလိုဝမ်းသာအားရနဲ့အကုန်ရောင်းတာလဲဒါလျှိုးဝှက်ချက်ပါပဲနောက်ပုံမြင်ကလည်းအလားတူပါပဲတံပိုးကြီးလာတဲ့ပလဲတလုံးကိုတွေ့တဲ့ဂုံတယ်ကကို့မှာရှိသမျှကိုရောင်းပြီးထိုးပလဲကိုဝယ်တဲ့ကို့မှာရှိသမျှကိုရောင်းလိုက်တော့ကို့မှာဘယ်နေရာမှာနေပြီးဘာသွားစားရတော့မှာလဲဒါပေမဲ့ကို့မှာတံပိုးကြီးတဲ့ပလဲတလုံးရှိထားတယ်လေကိုစွန့်လို့လိုက်တဲ့အိမ်နဲ့ခြံဝင်းထက်အစတရားမကတံပိုးကြီးတဲ့ပလဲကိုယ့်လက်ထဲမှာရှိနေတယ်လေကိုရှိသမျှကိုစွန့်လွတ်တာတောင်းဝမ်းသာအားရနဲ့စွန့်လွတ်တာနော်
ယေရှုဖျားရှင်မိန့်တော်မူခဲ့တဲ့ဖျားတရားနောက်လိုက်တဲ့လူတွေအတွက်ဤလောကတွင်အစတရားသောအကျိုးကိုခံစားရပြီးနောင်ဘဝတွင်ထာဝရချမ်းသာရမယ်ဆိုတဲ့ဂရုတော်နဲ့မိန့်တော်မူခဲ့တာကိုပြန်သတိရပါဒီဥပမာပုံမြင်တဲ့ကယရနာကိုရှားဖွေတွေ့တဲ့လူလူကျွန်တော်တို့လည်းဝမ်းသာအားရဖြစ်ရှင်ကြမှာပဲကျွန်တော်တို့လည်းသူတို့လိုယရနာကိုရှားဖွေတွေ့ရှိတဲ့သူဖြစ်ရင်တိတ်ကောင်းမှာပဲလို့စိတ်ကိုယဉ်မိကြမှာပဲစိတ်ကိုယဉ်ပြီးအချိန်မဖြုံးပါနဲ့ယရနာထက်မြတ်တဲ့ကောင်းကင်နိုင်ငံတော်ကသင်အနာမှာသင်လက်တကမ်းမှာရောက်နေပါပြီသင်ကဖျားကိုခေါင်းငိမ့်လိုက်တာနဲ့သင်ကလက်ခံလိုက်တာနဲ့သင်ကယုံကြည်လိုက်တာနဲ့ကောင်းငင်နိုင်ငံတော်ဟာသင်အတွက်ဖြစ်သွားပြီပဲ။ဒါကြောင့်သင်လဲရှိသမျှကိုစွန့်လို့ရရင်တောင်းဝမ်းသာအားရဖြစ်သွားမှာပါ။ကောင်းငင်နိုင်ငံတော်ဆိုတာဖျားနဲ့အတူရှိတဲ့နေရာပါ။ထာဝရအသက်တည်ရှိတဲ့နေရာပါ။ပုံပြင်မဟုတ်ပါဘူး။ကောင်းငင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုဥစွာရှာဖွေကြလော။နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ အားလုံးပဲမင်္ဂလာပါဒီကနေ့တိရိကေယအစီအစဉ်တွေကလူငယ်ခန္ဓာအနေနဲ့လူငယ်နဲ့ဘဝတန်ဖိုးဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်လူငယ်တယောက်ရဲ့ဘဝတန်ဖိုးဟာဘာလဲလို့စဉ်းစားကြည့်မယ်ဆိုရင်ကိုရှုထောင့်နဲ့ကိုစိတ်ဝင်စားပဲကောင်းတဲ့အဖြေတွေထွက်ပေါ်လာနိုင်ပါတယ်လူမှုရေးနိုင်ငံရေးစီးပွားရေးဘာသာရေးစိတ်ပညာစားတဲ့ဘာသာရဲ့အလိုက်လဲကွဲပြားမှုရှိနိုင်ပါတယ်အများလက်ခံနိုင်ွယ်ရှိတဲ့ရေဘူးရလက္ခဏာတချို့ကိုကောက်ချက်ချရမယ်ဆိုရင်တိတ်လွယ်ကူလာတာတော့မဟုတ်ပါဘူးအရှင်းဆုံးပြောရမယ်ဆိုရင်တော့လူငယ်တယောက်ရဲ့ဘဝတန်ဖိုးဟာနှုတ်ပြုံမှုပဲဖြစ်ပါတယ်ရုပ်တရက်ဆိုလို့ရှိရင်ဒီစကားဟာရေရှင်ပွဲကောင်းတယ်လို့ရှိပါတယ်လူငယ်ဆိုတဲ့နောက်တော့နှုတ်ပြူတာစမ်းတလားလို့ဆိုနိုင်ပါတယ်တေချာသွေးကြည့်လိုက်ရင်တော့လူငယ်များမှသာရှိတဲ့ဒီနှုတ်ပြူမှုဆိုတာဟာလူကြီးတွေမှာရောကလေးတွေမှာပါမရှိတဲ့တိတန့်ဂုဏ်အင်္ဂါတရက်ပဲဖြစ်ပါတယ်ဒီတီတန်ဂုံအင်းမှာအထက်ဂုံအင်းလည်းဖြစ်ပါတယ်။ဘာကြောင့်မို့လဲဆိုရင်လူငယ်တို့တတ်မှတ်ခေါ်ဝေါ်လိုက်ချင်းမှာနှုတ်ပြုံမှုဆိုတဲ့အချက်ကြောင့်ဖြစ်တယ်လို့ထင်ရှားတာကြောင့်ပဲဖြစ်ပါတယ်။နှုတ်ပြုံမှုရဲ့အနည်းအထိပ်ပဲကိုခွဲချမ်းစိတ်ပြမယ်ဆိုလို့ရှိရင်လှပခြင်းခွန်အားစုပြီးနှစ်မျိုးထွက်ပေါ်လာပါတယ်။လူငယ်ဆိုတဲ့အပြုလူပြုအရွယ်ဟာအရွယ်ရဲ့ကောင်းခြင်းနဲ့အပြည့်စုံဆုံးအချိန်ခါလည်းဖြစ်ပါတယ်။ဘဝမှာအလှပန်းအပွင့်ဆုံးအချိန်ကာလလည်းဖြစ်ပါတယ်။ဒုတိယအချက်ကတော့ခွန်အားဖြစ်ပါတယ်ခန္ဓာကိုယ်ဖွံ့ဖြိုးတိုးတက်မှုအမြင့်ဆုံးအချိန်ကျန်းမာတန်ဆန်းဆုံးအချိန်ဖြစ်တယ်ဆိုတာကတော့ယုံမှတန်တရားမရှိအပါဘူးလူငယ်များအနေနဲ့ခွန်အားကိုယ်ကဘလို့အကျိုးရှိအောင်သုံးချတယ်လေအတိတ်ပဲမဲ့ပေးတည်လေးလွင်ခြင်းမူရစ်စေးဆွဲခြင်းအရက်တေစာတောက်စားခြင်းလောင်းကစားခြင်းနေနဲ့မိမိရဲ့ခွန်အားကိုအကျိုးမဲ့ဖြုံးတိနေမှုပြုနေကြသလားဒီလိုလူငယ်တချို့မရှိမဟုတ်ရှိကြပါတယ်တို့ပေမဲ့လို့လေလူငယ်အများစုကတော့အများအကျိုးရှိမဲ့ပရိဟိတလုပ်ငန်းတွေကိုဘဝနဲ့ရင်ပြီးအားကျိုးမှန်တဲ့ဆောင်ရွက်နေကြသူတွေဒါဖြစ်ပါတယ်ကျမတို့နိုင်ငံရေးတဘာဝဘေးအန္တရာယ်နဲ့ကြုံတဲ့အခါမှာပဲဖြစ်စေနိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြဿနာဘေးတွေကြုံတဲ့အခါမှာလေရှည်တဲ့ကနေထွက်ပြီးဒုက္ခတွေတွေကိုစိတ်ရောကိုယ်ပါကူညီခဲ့ကြတဲ့သူတွေဟာလူငယ်များတာဖြစ်တယ်ဆိုတာကိုတွေ့မြင်နိုင်ပါတယ်နိုင်ငံနဲ့လူမျိုးဘလို့ပြဿနာတွေပဲကြုံကြုံရှောင်လဲမနေကြတဲ့သူတွေဟာလူငယ်တွေဒါဖြစ်ကြောင်းတမိုင်းကလည်းတက်တေခံလဲရှိပါတယ်ဒီကနေ့တပိုင်းတနိုင်အရက်အဖွဲအစည်းတွေဖွဲ့ပြီးလူမှုရေးကိစ္စအဝဝကိုကိုစမ်းညံစမ်းရှိသလောက်ဆောင်ရွက်နေကြတဲ့လူငယ်တွေညောင်များစွာရှိနေတာကျမတို့ကိုယ်တွေပဲဖြစ်ပါတယ်ဒါအပြင်လူငယ်တန်ဖိုးလို့ဆိုနိုင်တဲ့အချက်များစွာလည်းရှိပါသေးတယ်ဥပမာအားဖြင့်လူငယ်တွေဟာယူသားကြတယ်တက်ကြွကြတယ်အမှန်တရားကိုမျက်နှာကြတယ်ရဲရင်ကြတယ်အနစ်နာခံနိုင်စွမ်းလည်းရှိပါတယ်မဟုတ်မခံတော်လန့်ခြင်းတဲ့သဘောလည်းရှိတတ်ပါတယ်လန့်တိထွင်ကြပါတယ်ဖြစ်စီလူသူတွေလည်းမဟုတ်ပါဘူးတိဆောက်လူသူတွေပဲဖြစ်ပါတယ်ဒါအပြင်ပွင့်လင်းလွတ်လပ်တဲ့စီလုံးကြတယ်သူတို့တွေကိုကျမတို့လူကြီးတွေကကောင်းမွန်ပြည့်စုံအောင်ပြုစုပြောထောင်ပြီးကူညီဖို့ပဲအထူးလိုအပ်ပါတယ်ဘာဖြစ်လို့လဲဆိုရင်အနာဂတ်လောကကမ္ဘာကြီးကိုဖန်တီးနိုင်စွမ်းဟာသူတို့လက်ထဲမှာပဲရှိတာကြောင့်ဖြစ်တယ်လို့သင်ဆက်ပေးလိုက်ရပါတယ်ရှင်လူငယ်မောင်မယ်များအားလုံးပျော်ရွှင်ချမ်းမြေ့ပြီးလူအင်ဆန္ဒများပြည့်ဝကြပါစေရှင်ကျမကတော့ Sister Regina မူခေါ်ပါ
ကိုသာသနာနဲ့အတူအစဉ်ရှိနေပါလို့ပုပ်ဖရန်စစ်မွေးကြခြင်းတည်း။ပုပ်ရမင်းကြီးဖရန်စစ်အရှင်သူမြတ်ဟာဘာသာရေးအသင်းအဖွဲ့တစ်ခုဖြစ်တဲ့နီယိုကတိကိုမန်နဲ့အဖွဲ့အားတရှင်သောဝိညာဉ်တော်ဘုရားကိုယူကျိုးရန်နဲ့ယေရှုသခင်ကိုနာခံရန်သာသနာတွင်းမှာသာသနာနဲ့အတူရှိနေရန်နဲ့ဇွန်လ29ရက်တနင်္လာနေ့ဗာတီကန်မှာအဖွဲ့ဝင်9500နဲ့တွေ့ဆုံဆင်မှာမိန့်ကြားခဲ့ပါတယ်။မတူညီသောယဉ်ကျေးမှုဟာသာသနာတော်ကြီးအတွေ့ကျွေးဝခြင်းတစ်မျိုးဖြစ်ကြောင်းယေရှုသခင်ရဲ့လူဖြစ်ကိုခံယူတဲ့သဘောတဘာဝဟာယဉ်ကျေးမှုအားလုံးကိုတက်ရောက်မှုရှိစေကြောင်းယေရှုသခင်ရဲ့ဧဝံဂေလိတရားဟာမတူကွဲပြားတဲ့ယဉ်ကျေးမှုနဲ့တဟဇာတာဖြစ်စေခဲ့ကြောင်းသို့သောအတူတူပင်ဖြစ်ကြောင်းပုပ်ရဟန်းမင်းကြီးဟာအဆိုပါအဖွဲ့ဝင်များအားမိမိတို့သာသနာပိုင်ဆရာတော်များနဲ့ချိတ်ဆက်လှုပ်ဆောင်ရန်ဘာကြောင့်လဲဆိုတော့သူတို့ဟာသာသနာရဲ့တူရင်းများဖြစ်ကြကြောင်းဖြင့်ရှင်းပြခဲ့တာဖြစ်ပါတယ်ဒီအဖွဲ့ဝင်များဟာစေချင်းမြောက်ကဗမာသားစုအစည်းအဝေးကြီးမပြီးဆုံးမီတရက်အလိုကပုံရံမင်းကြီးနဲ့တွေ့ဆုံခဲ့တာလည်းဖြစ်ပါတယ်။ဒီတွေ့ဆုံချက်မှာပုံရံမင်းကြီးကမိသားစု430စုကိုဧဝံဂေလိတရားဟောကြားရန်ကဗမာနိုင်ငံအသီးသီးသို့ဆီလွတ်ခဲ့တာဖြစ်ပါတယ်။အဆိုပါမိသားစုများဟာဒီအဖွဲ့အစည်းဝင်များဖြစ်ကြပါတယ်။သာသနာပြုလို့ရခရစ်တုကို၎င်းဆီလွတ်ခြင်းခံမဲ့မိသားစုများကို၎င်းပုံရံမင်းကြီးမှကောင်းချီးပေးခဲ့ပါတယ်။အဆိုပါအဖွဲ့ဝင်များထဲမှာယူကရိန်းမှာမိသားစုများလည်း၎င်းတို့ရဲ့ဆရာတော်များနဲ့အတူပါဝင်ခဲ့တာပါရောမသဒနာမှမိသားစုများလည်းပါဝင်ခဲ့တယ်လို့ဆိုပါရယ်ပုံရမင်းကြီးနဲ့တွေ့ဆုံစဉ်အဖွဲ့ရဲ့ဦးဆောင်သူဖြစ်တဲ့ကီကူအာဂဲလူကစပိန်နိုင်ငံမက်ဒရစ်ခန်းချုပ်သဒနာနေ့ဖြင့်လွန်ခဲ့သော2016ခုနှစ်ကကွယ်လွန်ခဲ့တဲ့ကာမင်ဟာနန်ဒက်စ်အားရဟန္တာဖြစ်တင်မြောက်ရေးပထမအဆင့်ကိုပြုလုပ်ပြီးစီးသွားပြီဖြစ်ကြောင်းအားလုံးကိုအသိပေးပြောကြားခဲ့ပါရယ်ကာမင်ဟာနန်ဒက်စ်ဟာဤအဖွဲ့ရဲ့ဘူးတွဲတည်ထောင်သူလည်းဖြစ်ကြောင်းရဟန္တာတင်မြောက်ရေးအတွက်သဒနာအဆင့်လှုပ်ဆောင်မှုကိုရမနစ်ကအစပြုခဲ့ကြောင်းဒီအဖွဲ့စည်းဟာစပိန်နိုင်1964ခုနှစ်ကစတင်မွေးဖွားလာခဲ့ကြောင်းပုံရံမင်းကြီးပုပ်ပေါ်သစ်ရဲ့အာပီထောက်ခံမှုကိုလည်းခံယူခဲ့ကြောင်းဘာကြောင့်လဲဆိုတော့ဗာတီကန်2အစည်းအဝေးကြီးရဲ့လက်ညွန့်ချက်မှာထွက်ပေါ်လာတဲ့အသီးအဖွဲ့ဖြစ်လက်ခံခဲ့လို့ဖြစ်ကြောင်းဒီအဖွဲ့စည်းအနေဖြင့်မိသားစုများအားကက်သလစ်သာသနာတော်ရဲ့ယုံကြည်ခြင်းကိုတည်တည်ခံသူများအဖြစ်ပုံသွင်းပေးပြီးသာသနာတော်ကြီးထွက်ကားမှုအားနည်းတဲ့နိုင်ငံများသို့ဆီလွတ်ဟောကြားစီခဲ့ကြောင်းဖြင့်ပြောကြားခဲ့ပါတယ်ဆိုရာကိုရှလမောတဲ့အရာသိရှိရပါတယ်နိုင်ဂျီးရီးယားနိုင်ငံအီဒူပြည်နယ်မှာလက်နက်ကင်အဖွဲ့မှကက်သလစ်ဘုန်းတော်ကြီးနှစ်ပါးအားပြန်ပြီးဆွဲသွာခဲ့ခြင်းတွင်နိုင်ဂျီးရီးယားနိုင်ငံအီဒူပြည်နယ်မှာကက်သလစ်ဘုန်းတော်ကြီးတစ်ပါးတပ်ဖြတ်ခံခဲ့ရပြီးမကြာသေးမီကပဲထမှန်ပြီးတော့ကက်သလစ်ဘုန်းတော်ကြီးနှစ်ပါးလက်နက်ကင်အဖွဲ့တစ်ဖွဲ့ရဲ့ပြန်ပြီးဆွဲသွာခြင်းကိုခံခဲ့ရပါတယ်ပြမေးဆွေးသွားခဲ့တဲ့ဘုန်းတော်ကြီးများမှာစိန့်ပက်ထရီသာသနာအုပ်စုမှာ Father Udo Peter ဖြစ်ပြီးကျန်တဲ့ဘာကတော့စိန့် Joseph ဥပုသ်တင်ဆောက်တည်တဲ့အဆောင်ကိုစောင့်ရှောက်ရတဲ့ Father Philemon Obert ဖြစ်ပါတယ်။၎င်းတို့နှစ်ပါးဟာတနီယာထဲမှာဖန်ဆီခံရခြင်းမဟုတ်ကြောင်းဒီဖြစ်ရဟာဤကဘီဘိုစိန့်ပက်ထရီသာသနာအုပ်စုမှာ Father Christopher Ordia လောက်ကျန်ခံရပြီးနှစ်ပတ်ခန့်ကြာမှဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်။အခင်းဖြစ်ပွားတဲ့ပြည်နယ်ရဲ့ပြောရေးဆိုခွင့်ရှိသူရဲ့ပြောကြားချက်အရဆိုရင်အခင်းဖြစ်ပွားပြီးများမကြာမီမှာဒရစ်ဘေချဲထွက်ပေါ်လာခဲ့ကြောင်းဒီဖြစ်စဉ်ကိုလည်းသာသနာ့တာဝန်ရှိသူများကရဲများအားတိုင်ကြခဲ့ကြောင်းဒီဘုန်းတော်ကြီးနှစ်ပါးဟာဖမ်းဆီးခံရပြီးတဲ့နောက်မှာဘယ်နီဦးချီနဲ့ဤဟိုးတခြားမှာရှိတဲ့အမြန်လန်းကြားမိတိနေရာမှာထိမ့်သိမ်းထားတာကိုတော့မသိရသေးကြောင်းဒီနေရာတဝိုက်ဟာဒိတာစုရရဲ့အာနာဆက်လွှမ်းမိုးရာဒိတာဖြစ်ကြောင်းကျန်တဲ့ဘာကတော့အီရန်ပန်မှာဖန်စီခံခဲ့ရပြီးဒီဒေတာကလည်းအီဆန်အနောက်ဖက်ဒေတာအစိုးရရဲ့ပိုင်နက်မှာဖြစ်ကြောင်းရေးအာဏာပိုင်ယာရိုကဖန်စီသွားတယ်လို့တမန်ရရှိတဲ့နေရာကိုချက်ချင်းလိုက်သွားပြီးကေဇယန်ကြိုးစားပေးခဲ့ကြောင်းဒေတာကပြည်သူများအားလည်းလက်ရှိအမှုခင်းနဲ့ပတ်သက်ပြီးသတင်းအချက်အလက်များပေးပို့၍ပူးပေါင်းကူညီကြရန်မြစ်တမ်းရပ်ခံထားတာဖြစ်ပါတယ်။ကက်ကလီဖုန်းတော်ကြီးများအားပြစ်မှတ်ထားလှုပ်ဆောင်လာတဲ့ဖြစ်ရပ်ဟာဒဇာဒေါ်လာနေပြီးပြည်ထနာကြီးတစ်ခုနဲ့ကြီးထွားလာနေကြောင်းဒီတာအနာပိုင်များကလည်းဒီလိုရာဇဝဲမှုနဲ့ပတ်သက်ပြီးကက်သလစ်ဆရာတော်ကြီးများရဲ့တောင်းဆိုမှုများကိုလည်းရှင်ငုံနှုတ်ပိနေခြင်းမသိတကယ်သူနေနေတာကြောင့်လက်နက်ကိုင်အဖွဲ့စည်းများနဲ့ရာဟုအဖွဲ့တို့ဟာပုံပြီးအတည့်ရဲလှုပ်ဆောင်လာကြကြောင်းဇော်လာ25ရက်နေ့ကလည်းဒီတာအစိုးရရဲ့ပိုင်နဲ့အတွင်းမှာပင်ကက်သလစ်ဘုန်းတော်ကြီး Father Vitus Borro ကိုတပ်ဖြတ်ခံခဲ့ရကြောင်းအသက်ခံရတဲ့ဘုန်းတော်ကြီးဟာကာရုဏာကံကျုပ်သာသနာမှဖြစ်ကြောင်းအခင်းဖြစ်ပွားချိန်မှာအသက်ခံခဲ့ရတဲ့ဘုန်းတော်ကြီးရဲ့ညီဒီလည်းလက်နက်ကိုင်အဖွဲ့စည်းရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတာဖြစ်ပါတယ်ဆိုတော့ကိုဗာတီကန်သတင်းအရာသိရှိရပါတယ်ဂျမစစ်စတေလူစီယာတန်နာအောင်ပါရှင်
ရှင်ရေဒီယိုဗီရီတပ်အရှာအာရှသမတရားအတံွေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်
ဤတွင် Radio Veritas Asia အာရှသမတရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါပြီ။ဟောတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။စုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။Thank you.